အားလုံးပဲမင်္ဂလာပါဆရာတော့ဆရာကြည်ကြည်ဖြစ်ပါတယ်ဒီကနေ့ဆရာတို့ဘာအကြောင်းအရာကိုပြောသွားမလဲလှူဆောင်သွားမလဲဆိုတာကိုဆက်ပြီးတော့မှကြည်ကြအောင်လေနော်ဒီကနေ့ပြောသွားမယ့်အကြောင်းအရာကတော့ empathetic observation and response ကိုကိုသူတပါးကသူရဲ့စိတ်ခံစားချက်တွေစိတ်ညစ်နေရတာဝမ်းနည်းနေရတာတွေကိုလာပြီးရင်ဖွင့်တဲ့အခါမှာကိုကဘယ်လိုမျိုးကိုချင်းစာနာစိတ်ထားပြီးသူရဲ့အခြေအနေကိုနားလည်အောင်ပြုလုပ်ပြီးတော့မှဘယ်လိုမျိုးပြန်ပြီးတော့မှအားပေးနေသိမ့်မလဲကူညီထောက်ပံ့မလဲဆိုတဲ့အရာလေးကိုပြောသွားမှာဖြစ်ပါတယ်။အရင်ဆုံး empathy ကူချင်းစာနာစိတ်ဆိုတဲ့အရာလေးကိုပြန်ပြီးဆွေးနွေးကြည့်ရအောင်။ကူချင်းစာနာစိတ်ဆိုတာသူတစ်ပါးရဲ့စိတ်ခံစားချက်ခံစားနေရတဲ့အရာကိုကိုကနားလည်စာနာပေးနိုင်ပြီးတော့မှနှစ်သိမ့်ကူညီပေးနိုင်တဲ့စွမ်းရည်ကိုဆိုလိုပါတယ်။ဒါဆိုရင်ဒီစွမ်းရည်ကိုအသုံးပြုပြီးတော့မှလူတစ်ယောက်ကကိုယ်ကိုယုံကြည်စွာနဲ့သူတို့ရဲ့ဒုက္ခပတ္တနာတွေခံစားနေရတဲ့စိတ်ခံစားချက်အရာတွေကိုပြန်လည်ဝေငှတဲ့အခါမှာဘယ်လိုမျိုးကိုချင်းစာစိတ်ထားပြီးတော့မှတုံ့ပြန်မလဲကူညီမလဲဒီအရာလေးကိုဆက်ပြီးဆွေးနွေးကြရအောင်ပထမအချက်အနေနဲ့ observationလေလာခြင်းကိုအရင်သွားကြည့်ရအောင်ကိုကတစ်ဖက်လူကပြောတဲ့အရာကိုကိုချင်းစာနာစိတ်ထားပြီးအလေးထားနားထောင်ပေးမယ်ပြီးရင်သူပြောတဲ့အခါမှာသူတို့ရဲ့ပြောဆိုပုံခန္ဓာကိုယ်အမူအရာမျက်နှာအမူအရာကအစားကိုကလေလာပြီးတော့မှသူဘယ်လိုခံစားနေတဲ့အရာကိုသိရှိနားလည်ဖို့စူးစမ်းရမှာဖြစ်ပါတယ်ဒီလိုမျိုးတစ်ဖက်သူခံစားနေရတဲ့အရာသူတို့ပြောပြချင်နေတဲ့အရာကိုကိုကကိုချင်းစာနာစိတ်ဖြင့်နားလည်ပေးနိုင်မှသာနောက်တစ်ဆင့်အနေနဲ့ဘလို့ပြန်ပြီးတော့မှနှစ်သိမ့်ပေးဖို့လိုအပ်လေအားပေးဖို့လိုအပ်လေကူညီပေးဖို့လိုအပ်လေဆိုတဲ့အရာကိုဆက်သွားဖို့အတွက်အထောက်အကူဖြစ်မှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကိုကပြန်ပြီး respondပြန်ပြီးတုံ့ပြန်တော့မယ်ပြန်ပြီးအားပေးမယ်ဆိုတဲ့အရာမှာအရေးကြီးတဲ့အချက်လေးတွေကိုသိထားပါမယ်ကိုချင်းစာနာစိတ်နဲ့ပြန်ပြီးနှစ်သိမ့်အားပေးတဲ့အခါမှာသူတို့ရဲ့ခံစားချက်တွေကိုအတိအမှတ်ပြုပေးရမယ်ပြီးတော့သူတို့ကိုကောက်ချက်ချဝေဖန်အပြစ်တင်တာမျိုးတွေလုံးဝမလုပ်ရပါဘူးဒီလိုမျိုးအားဖြင့်ကိုဘက်ကကိုချင်းစာနာစိတ်ဖြင့်ပြန်လည်တုံ့ပြန်ရမှာဖြစ်ပါတယ်ဒီလိုမျိုးကိုချင်းစာနာစိတ်နဲ့နားထောင်နေလေးလာတယ်ပြီးတော့ပြန်လဲတုံ့ပြန်တဲ့အခါမှာဒီအရာတွေကဘာလို့လိုအပ်တာလဲအရေးကြီးတာလဲဆိုတာကိုပြောပြခြင်းပါတယ်ပုံပွက်မာလေးကိုကြည့်လိုက်ရအောင်ပုံထဲမှာချက်ကလေးကဥကနေပေါက်ဖွားလာတယ်ကဘာလောကကြီးတွေကိုပထမဆုံးအချိန်ရောက်ရှိလာတယ်အဲ့ဒီအခါမှာသူစူးစမ်းလိုက်တယ်ဒါပေမဲ့ပစုံတစ်ခုကိုသူမြင်တွေ့သွားတယ်အဲဒီခါမှာသူကြောက်လန့်ပြီးတော့မှဥကလေးတဲကိုပြန်ပြီးပုန်းနေလိုက်တယ်ဒါဆိုရင်စဉ်းစားကြည့်အောင်ဒီချက်ပေါက်ကလေးကအပြင်လောကကြီးကမလုံခြုံဘူးအန်ဒီရရှိတယ်ဆိုပြီးကြောက်ရွံ့သွားတဲ့အတွက်သူလုံခြုံစိတ်ချရတယ်လို့ခံယူထားတဲ့ဥကလေးတဲကိုပြန်ပြီးဝင်ပုန်းသွားတယ်ဒီလိုပါပဲဆရာတို့လူတွေလည်းဒီအတိုင်းပါပဲမိမိတို့ရဲ့ခံစားချက်တွေစိတ်မသက်သာမှုတွေကိုဖွင့်ထုတ်ဖို့အတွက်ကိုလုံခြုံစိတ်ချရတဲ့ပတ်ဝန်းကျင်လုံခြုံစိတ်ချရတဲ့လူတွေကိုဖွင့်ထုတ်ဖို့လိုအပ်ပါတယ်မဟုတ်ရင်ကိုကကိုလုံခြုံစိတ်ချမှုမရှိတဲ့နေရာပတ်ဝန်းကျင်လို့ခံစားရတဲ့အခါမှာကိုရဲ့ခံစားချက်တွေအတွေ့အကြုံကိုမျိုးသိထားပြီးတော့မှဒီခံစားချက်တွေကကိုယ့်ရဲ့စိတ်ကြမ်းမာရေးကိုထိခိုက်လာစေနိုင်ပါတယ်။ဒါကြောင့်မလို့ဒီနေ့ဆရာတို့ဆွေးနွေးတဲ့ empathetic observation and response ကိုချင်းစာနာစိတ်ဖြင့်လေ့လာနားထောင်ခြင်း
ပြန်လည်တုံ့ပြန်ခြင်းကတစ်ဖက်လူသူတို့ရဲ့စိတ်ခံစားချက်တွေသူတို့ရဲ့အတွေ့အမြင်တွေကိုဖော်ထုတ်ဖို့အတွက်ကိုလုံခြုံစိတ်ချရတဲ့ပတ်ဝန်းကျင်တစ်ခုဖြစ်စေဖို့ဖန်တီးတဲ့နေရာမှာအလွန်အရေးကြီးပါတယ်။နောက်ဆုံးအနေနဲ့ကိုချင်းစာနာစိတ်ဖြင့်ပြန်လည်တုံ့ပြန်တဲ့အခါမှာပြန်လည်အားပေးနှစ်သိမ့်တဲ့အခါမှာဆောင်ရွက်ရှောင်ရွက်အချို့လေးတွေကိုပြောပြပေးပါမယ်နော်။အရေးကြီးဆုံးကသူတို့ရဲ့ခံစားချက်ကိုအတိအမှတ်ပြုပေးဖို့ဖြစ်ပါတယ်။ဒါကြောင့်မလို့သူတို့ကသူတို့ဖွင့်ပြောလာတဲ့အခါမှာကိုကသူတို့ရဲ့ခံစားချက်ကိုအတိအမှတ်ပြုပေးဖို့လိုတယ်။သူတို့ရဲ့ခံစားချက်ကိုဘာမှမဟုတ်ပါဘူး။ဒါတွေကအရေးမကြီးပါဘူးဆိုပြီးဒီတိမ်သွားအောင်ပြုလုပ်တာမျိုးတွေရှောင်ကျင်ရပါမယ်။ဥမာအဖြစ်ဒီလိုစကားလုံးလေးတွေပေါ့။ဟာဒီကိစ္စကစိတ်နှစရာကိစ္စမဟုတ်ပါဘူး။ဒီလောက်လေးနဲ့ဝန်းနေစရာမဟုတ်ဘူး။အိုးငုံမနေနဲ့တော့အတင်းထား။စိတ်ကိုပျော်ပျော်နေလိုက်။စိတ်ထဲထားနေနဲ့တော့မေးပြက်လိုက်။ဒီလိုအရာတွေဟာတစ်ဖက်လူရဲ့စိတ်ခံစားချက်ကိုအရေးမကြီးတဲ့အောင်တည်တည်သွားတဲ့အောင်ပြုလုပ်တဲ့အတွက်ကြောင့်မလို့ဒီလိုစကားတွေကိုရှောင်ကျင်ရပါမယ်ဒီလိုစကားတွေအစားအောက်ပါဥပမာလေးတွေကိုသုံးပြီးတော့မှကိုကကိုချင်းစာနာစေးဖြင့်ပြန်လည်တုံ့ပြန်လို့ရပါတယ်မင်းဝန်းနေနေတာကိုငါနားလေပါတယ်ကွာအော်ငါဒီလိုကြားရတာစိတ်မကောင်းလိုက်တာခုခံစားနေရတဲ့ပတ်သက်ပြီးနည်းလေးထပ်ပြီးပြောပြပေးလို့ရမလားအော်ဒီလိုမျိုးတွေတွေ့ကြုံခဲ့ရတာအတော်ကိုစိတ်ပင်ပန်းခဲ့ရမှာပဲเนาะအစာရှိတဲ့စကလုံးလေးတွေကိုအသုံးပြုလို့ရပါတယ်ဒါဆိုရင်ဒီကနေ့ဆွေးနွေးသွားတဲ့ empathetic observation and response ကိုချင်းစာနာစိမ့်ဖြင့်လေ့လာခြင်းနားထောင်ခြင်းပြီးတော့ပြန်လည်တုံ့ပြန်အားပေးနှစ်သိမ့်ခြင်းဆိုတဲ့အရာလေးကိုသားတို့သမီးတို့သဘောပေါက်နားလည်ပြီးတော့မှကိုယ့်ရဲ့လက်တွေ့ဘဝမှာသုံးချနိုင်မယ်အကျိုးရှိစေမယ်လို့မျှော်လင့်ပါတယ်ဒီကနေ့ပြောသွားတဲ့လှူဆောင်သွားတဲ့အကြောင်းအရာတွေကနေမှသားတို့သမီးတို့အတွက်အကျိုးရှိစေမယ်လို့ယုံကြည်ပါတယ်ဒါဆိုရင်ဒီနေ့တော့ဒီလောက်ပဲเนาะကောင်းသောနေ့ဖြစ်ပါစေ Learning at your home digital school